တရုတ်ကနေရုရှားကိုလှုပ်ဝက်လက်နက်တွေပို့တယ်။မိုင်၃000ရှိတဲ့မြေအောက်ရထားလမ်းကိုယူကရိန်းကဖောက်ခွဲဖျက်ဆီးလိုက်ပါတယ်။ရုရှားနိုင်ငံဗဟိုချက်မော်စကိုကနေဂျပန်ပြည်လဲရှေ့ဘက်ကမ်းခြေထိဖောက်ထားတဲ့မိုင်2900ရှိတဲ့မြေအောက်ရထားလမ်းကြီးတဲ့ယူကရိန်းစစ်ထောက်လည်ရင်ဝန်ဆောင်မှုဖွဲ့ SBU ဦးဆောင်မှုနဲ့နိုဝင်ဘာ30ရက်နေ့ကဖောက်ခွဲတိုက်ခိုက်ရမှာတရုတ်ကနေရုရှားဘက်ကိုပေးပို့နေတဲ့အဓိကဆက်လက်လက်အုံဆောင်တွေလမ်းကြောင်းပိတ်ဆို့သွားခဲ့ပြီလို့ဒီစံသတင်းစာကဖော်ပြပါတယ်။ဖောက်ခွဲတိုက်ခိုက်တဲ့ဥမင်နေရာဟာယူကရိန်းနဲ့စကားနဲ့တွေ့ရင်မိုင်3000အကွာမှာရှိတာဖြစ်လို့ယူကရိန်းရဲ့ရုရှားနိုင်ငံတွင်ပိုင်းနဲ့ထိဖျက်ဆီးတိုက်ခိုက်နိုင်စွမ်းဟာအကောင်းဆုံးအခြေအနေမှာရှိနေပါတယ်။စစ်စင်ရေးလုပ်ခဲ့သူအလုံးဒဏ်ရာမရဘဲလွတ်မြောက်လာနိုင်တယ်လို့ယူကရိန်းထောက်လှမ်းရေးတွေကသတင်းထုတ်ပြန်ပါတယ်။ယူကရိန်းဘက်ကရုရှားရဲ့ဘိုင်ကယ်အမော်ဆက်သွယ်ဥမင်ရထားလမ်းကြီးရဲ့ Severomysky ဒေသ10မိုင်ရှိတဲ့လမ်းပိုင်းမှာ၄နေရာပြင်းထန်စွာပေါက်ကွဲလို့လေယာဉ်စီလောင်ကန်3ကန်အပြင်တရုတ်ကထောက်ပံ့တဲ့လက်နက်နဲ့ယူကရိန်းစစ်ပွဲဆင်နွှဲနေတဲ့ရုရှားတွေအတွက်ထောက်ပို့ကုန်တွေတင်လာတဲ့ကုန်တွဲ40တွဲပါရထားမီးလောင်ပျက်စီးသွားခဲ့တာဖြစ်တယ်လို့ဥမင်လမ်းတွေလည်းပြိုကျပိတ်ဆို့သွားတယ်လို့ယူကရိန်းထောက်လှမ်းရေးကပြောပါတယ်ယူကရိန်းဘက်ကပေါက်ကွဲစေနိုင်တဲ့ပစ္စည်းတွေကိုဆယ်မိုင်ရှည်တဲ့ရထားလမ်းဥမင်နဲ့ထည့်သွားတာလားကိုယ်ရထားပေါ်မှာတင်ပေးလိုက်တာလားဆိုတော့အတိအကျဖော်ပြခြင်းမရှိပါဘူးရုရှားထိပ်သီးထောက်လှမ်းရေးဖွဲ့ FSB ကတော့ဒီလမ်းပိုင်းမှာမီးလောင်မှုဖြစ်ပွားခဲ့တယ်လို့ပဲထုတ်ပြန်ခဲ့ပါတယ်ကျန်တာတော့မထုတ်ပြန်ပါဘူးရပ်ပိုင်းကပဲဇနီးဖြစ်သူအာစနစ်နဲ့ဗဟားပါတဲ့အစိတ်အစာနဲ့ထည့်သွင်းလုပ်ကြမှုခံရတဲ့ယူကရိန်းထောက်လှမ်းရေးကြီးကဲဘူဒန်တော့ကယူကရိန်းစစ်စင်ရေးဟာရုရှားနိုင်ငံရဲ့ခေါင်းဆောင်တွေအင်တကားပေါက်ထိလာခောက်နိုင်ပြီလို့ပြောခဲ့ပါတယ်။ပေါင်သုံးဘီလီယံကုန်ခံပြီးတော့ခရိုင်းမီးယားကိုသိမ်းပိုက်မှုမှာရုရှားကုန်မကြီးနဲ့ပင်လယ်ကိုဖျက်ဖောက်ခဲ့တဲ့ကော့ချ်လန်ဒနာကြီးကလည်းစောင်းမုံတိုင်းပြင်းထန်စွာတိုက်ခိုက်လို့တံတားအောက်ဝင်ရောက်မဖျက်ဆီးနိုင်ဘူးထားထားတဲ့အကာအကွယ်တွေလွင့်ပါပျောက်ကွယ်သွားတဲ့အတွက်ကြောင့်အလွယ်တကူတိုက်ခိုက်နိုင်ခဲ့တယ်လို့သိရပါတယ်။ခရိုင်းမီးယားဟာယူကရိန်းပိုင်မှာလို့ခရိုင်းမီးယားမြေပေါ်မှာဟက်လုပ်ပြီးသမ္မတဇီလန်စကီနဲ့တူမင်ကိုပြောဆိုပြီးမှဒီမြေအုပ်မြေရထားလိုက်ကြီးပောက်ကွဲမှုဖြစ်ခဲ့တာပါတရုတ်သမ္မတရှီစီရုရှားသမ္မတပူတင်ကယူကရိန်းစစ်ပွဲအတွက်လက်နက်တွေထောက်ပံ့ပေးဖို့တောင်းဆိုခဲ့တာကိုကမ္ဘာနိုင်ငံရေးမျက်နှာစာမှာတော့ရှီကျင်းဖင်ကမပေးဘူးလို့ညင်ဆိုပေမဲ့ဒီမြေအုပ်ဥမြင်ထားကလည်းအဆက်မပြတ်လက်နက်တွေတခြားလိုအပ်တဲ့ကုန်စည်တွေကိုစတိုက်ပေးပို့နေတာဖြစ်တယ်လို့ SBU ထိပ်တန်းရာရှိတွေကပြောပါတယ်